from your gen nasat tou nge 30 lai su bi ba tin di tu pwa ywe de pi long go win za di tai ao tu ro go tin shi ma de pi pi nga ni thau mi amen amen chan ro tu pwa me hallelujah amen pe ya le kra tin tu pwa me ta le ma ka o ka di do a တပြည်လုံးကိုဝင်စားရမယ်ဟာလေလုယာဒီနာလေးတိုးပွားတာမဟုတ်တပြည်လုံးကိုဝင်စားရမယ်ဖတ်ပြောလိုက်ပါတပြည်လုံးကိုဝင်စားရမယ်တပြည်လုံးကိုဝင်စားအဲ့ဒီတိုးပွားပြီးတပြည်လုံးမဝင်စားခင်မှာတဲ့ကျွန်တော်ရှေ့မှာရှိတဲ့အနောက်ရှက်တွေရန်သူတွေကိုဘုရားကတပြည်ပြည်နဲ့ထုတ်မယ်ဟာလေလုယာဒီရလေကလာတပြည်ပြည်နဲ့ထုတ်ပေးမယ်အာမင်ကျွန်တော်စိတ်လောဘမဟုတ်ဘူးကိုယ့်ရဲ့တိုးတက်ခြင်းကိုပြန်ကြည့်ပါဘုရားတပြေးပြေးတိုးတက်ခွင့်ပေးတယ်အာမင်အကြခင်တပြည်လုံးဝင်စားခွင့်ပေးပါအာမင်ဟာလေလုယာအာမင်ခဏလေးဆုတောင်းဆက်ကြရအောင်ဟာဘုရားဒီနေ့နှုတ်ကပါတော်ဆေးလို့လေအနာရောဂါရှိမြောက်ငြိမ်းစေပါအာမင်တန်ရှင်းသောဝိညာဉ်တော်ဘုရားလွတ်လပ်စွာလှူရှားတော်မူပါအာမင်နောက်ဆက်စည်းတရားအလုံးပြုဖေရှားပေးပါကောင်းချီးပေးပါသခင်ယေရှုဖျား၏နာမဖြင့်အလွန်ယုံကြည်စွာဆုတောင်းဆက်ကပ်ကြပါ၏ဖျား။အာမင်။အာမင်။ဒီနေ့တော့ဝင်ငှချင်တဲ့အကြောင်းအရာလေးကတော့ကပ္ပဟုချံခန်းကြီး4:28ကနေကျွန်တော်တို့29ထိပါတဲ့အကြောင်းအရာဖြစ်တယ်။ကပ္ပဟုချံခန်းကြီး4ခန်းကြီး4 22မှာနော်။ကျွန်တော်တို့တွေ့ရတဲ့အကြောင်းလေးပေါ့နော်။အခန်းကြီး၄အငယ်ကျွန်တော်အပေါ်ပိုင်းရည်စာဖတ်ချင်ပါလေကာဣနနဲ့အာဘိလအကြောင်းတွေ့ရတယ်ကာဣနရဲ့အာဘိလအငယ်၄ကိုကျွန်တော်စာဖတ်မယ်အာဘိလသည်လည်းမိမိတိုးစုတွင်အုပ်ဖွားသောတာအချို့နှင့်တိုးစီဥ်ကိုဆောင်ခဲ့၏ထာဝရဘုရားသည်အာဘိလနှင့်သူ၏ပူဇော်တကားကိုပမာဏပြုတော်မူ၏ကာဣနနှင့်သူ၏ပူဇော်တကားကိုပမာဏပြုတော်မူဘူးထို့ကြောင့်ကာဣနသည်အလွန်စိတ်ဆိုး၍မျက်နာပြက်လေ၏ထာဝရဘုရားကလည်းသင်သည်အဘယ်ကြောင့်စိတ်ဆိုးသနည်းအဘယ်ကြောင့်မျက်နာပြက်သနည်းသင်သည်ကောင်းမွန်စွာပြုလျင်အခွင့်မရသလားကောင်းမွန်စွာမပြုလျင်အပြစ်ဖြေသောရစ်ကောင်သည်တကားနာမှဝတ်လျက်ရှိ၏သူသည်သင်အလိုသို့လိုက်၍သင်သည်သူ့ကိုအုပ်ဆိုးရ၏ဟုကာဣနကိုမိန့်တော်မူ၏ကာဣနကလည်းလေတို့သွားကြကုန်ဟုညီအာဘေလကိုခေါ်၍လေတို့ရောက်သောအခါညီအာဘေလကိုရံပက်ပြု၍တတ်လေ၏ဒီချမ်းစာကိုကြည့်တဲ့အခါမှာရစ်ပူဆိုတဲ့အကြောင်းတွေ့ရတယ်ကာဣနကတော့သူ့လေကထွက်တဲ့အသီးနှံလေးနဲ့ပူဆိုတယ်အာဘေလကတော့သူ့ရဲ့ဖျားဖော်ပြတဲ့နော်အရာအတိုင်းပဲအသွေးအဖျင်းသူရဲ့တိုးစီဦးနဲ့ပူဇော်တယ်ဆိုတာတွေ့ရတယ်။ဘုရားသခင်ကကာဣနရဲ့ပူဇော်တကောင်လက်မခံ။အာဘေလရဲ့ပူဇော်တကောင်လက်ခံ။အဲ့ဒီခါမှာကာဣနကအလွန်စိတ်ဆိုးပြီးမျက်နှာပြက်နေ။ဒီကျွန်တော်တို့တက်တာမှာလေ rejection လို့ခေါ်တဲ့ငြင်းပယ်ခံရတဲ့အခါတွေရှိတယ်။ကိုလောက်တာကောင်းတယ်ထင်ပေမဲ့ငြင်းပယ်ခံရတယ်နော်တပည့်တွေအများကြီးကြားမှာကိုကစ조사လုပ်တယ်ဒါမဲ့ဆရာကအတိမတ်မပြူမိသားစုမှာကိုကစ조사လုပ်တယ်ဒါမဲ့အမေကအဖေကအတိမတ်မပြူအဲ့ဒီခါမှာကျွန်တော်ဘယ်လိုတုံ့ပြန်လဲအဲ့ဒီအရာကကျွန်တော်ရဲ့အတ္တတာမှာကောင်းကြီးမင်္ဂလာနဲ့အမင်္ဂလာဖြစ်စေကာဤနာကတော့ဘယ်လိုတုံ့ပြန်လဲဆိုအလွန်စိတ်ဆိုးစိတ်ဖြတ်တယ်ဘုရားတကယ်ရှင်းပြလိုက်ပါစိတ်ဆိုးနေလားလို့မေးလိုက်ဟာဟာခါလေးကိုကပြန်ပင်မဲလုတ်ပြီးတော့မှဆရာရုပ်ပြည့်တွေ့ပြီနေဘာမှမလုပ်သေးဘူးလားအမေကခုနကမှတွေ့ပြီးတော့လေအမေကသမတ်လုံးချွေးတလုံးနဲ့လုတ်ပြီးတာနော်ကိုကအများကြီးလူပြီးတော့မှကိုဒီလောက်တော့မပါဝင်နိုင်ဘူးလားလာပြီးတော့ကိုလူတဲ့ဟာကိုအတိမတ်မဖြစ်ဘူးဒီနေ့ကာဣနကိုလည်းဖခင်အခွင့်ရေးပေးတယ်နော်ဖခင်ကအသွေးအဖျင်းအဖြစ်ဖြစ်လွတ်တယ်ဆိုတော့အာဒံအိဝကလေးကပုံဆောင်ချက်တွေနဲ့ပေါ်ပြပြီးသား
ဖယားအလိုရှိတဲ့ရစ်ကိုပူဇော်ရမယ်အစာကာယီနာကသူစိတ်ကြိုက်ပူဇော်တယ်ဖယားကအဲ့လိုပူဇော်လို့စိတ်ဆိုးစိတ်ပြတ်တဲ့ခါမှာလဲအခွင့်အရေးပြန်ပေးတယ်ဘာပြောလဲဆိုတော့သင်ကောင်းဖို့ဆိုတာပြု၍မရတလို့ဘေးရတဲ့ငယ်ချင်းထမ်းပေးလိုက်ပါပူကောင်းအောင်လုပ်လို့မရဘူးလားလို့ပြီးလိုက်ပါအာမင်ဟာလေလုယာစိတ်ဆိုးစိတ်ပြတ်ပြီးတော့မကောင်းမှုနဲ့တုံ့ပြန်လို့ရတယ်လို့ပူကောင်းအောင်လုပ်ဖို့အတွက်ဘုရားကတကားနာမှာရစ်ကောင်ကိုအစင်သစ်ပြင်သားပေးတယ်ဟာလေလုယာသူများတဲ့ပူကောင်းအောင်လုပ်လို့ရတယ်ဘုရားကအချိန်နေပေးတယ်တခါလေသူများဖြစ်တာကိုကျွန်တော်တို့ကအားကျအထူးယူရမယ့်စာမနာလိုတွေဖြစ်နေတယ်စိတ်ဆိုးတယ်စိတ်ပြတ်တယ်မနာလိုခြင်းကလူတက်ခြင်းကိုဥစားတယ်မနာလိုတဲ့သူတွေကစိတ်ထဲမှာလူတက်ခြင်းကာအီနာကအာဘေလကိုတတ်ပါတယ်ညီရဲပဲရှောလူကဒါဝိဒ်ကိုတတ်ခြင်းတယ်အားကြောင့်လေမနာလို့သူနောက်မှာတက်လာတဲ့ဒါဝိဒ်ကဂေါလျက်ကိုတတ်တယ်သူကြတော့အတောင်တောင်မရောက်အထောင်ထောင်ပဲရတယ်ရှောလူအထောင်ထောင်ဆိုတော့အယမ်းစိတ်ဆိုးတယ်တဲ့ကျမ်းစာမေဂိုလီယာကျွန်တော်ပူကောင်းအောင်လုပ်လို့မရဘူးလားအာမင်ဟာလေလုယာကျွန်တော်ပူကောင်းအောင်ကျွန်တော်တတပြန်ဆက်ကပ်လို့မရဘူးလားဖခင်အခွင့်အရေးပေးတယ်ဖခင်အခွင့်ရေးပေးတဲ့ချိန်မှာပူကြိုးစားလို့ရတယ်ပူလှုပ်လို့ရတယ်သူများကလည်းဒီအချိန်ပေးတယ်ကိုယ်လည်းဒီအချိန်ပေးတယ်သူများကလည်းဒီပမာဏပေးတယ်ကိုယ်လည်းဒီပမာဏပေးတယ်သူ့မှာလည်းအခွင့်ရေးရှိတယ်ကိုယ်မှာလည်းအခွင့်ရေးရှိတယ်ဒါပေမဲ့ကာအီနာကစိတ်ဆိုးစိတ်ပြတ်တယ်အဲ့ဒီခါမှာသူ့ဘောတက်ရောက်တဲ့ချိန်စာအကြောင်းဒီနေ့ပြောခြင်းတယ်ပါကျင်းစာတက်ရောက်လာလေဆိုတော့အငယ်30 37 7ကျွန်ဖတ်ခြင်းနဲ့ဖယားသခင်ကလည်းသင်သည်အဘယ်သို့ပြုပြီးသည်။သင်ညီအသွေးအတန်သည်မြေထဲကငါ့ကိုအော်ဟစ်ရရှိသည်တကားတို့ဖြစ်၍သင်ညီအသွေးကိုခံယူစေခြင်းကမိမိပါးစပ်ကိုဖွင့်သောမြေကြီးချိန်ချင်းကိုခံရသောကြောင့်ယခုမှစ၍မြေ၌လုသောအခါပဂတိအတိုင်းအသီးနှံကိုမရရမြေကြီးပေါ်မှာပြည့်ရတော်သူအရရလေရတော်သူဖြစ်ရလိမ့်မည်ဟုမိတော်မူ၏ကာအိနာကိုရောက်သွားတဲ့ဂျိန်စာနံပါတ်ဘက်ကဘောင်းကိုခေါ်တယ်ဘက်ကဘောင်းဆိုတာလေလွင့်ဂျိန်စာလို့ခေါ်တယ်ကျွန်တော်အရင်တော့နာမည်ကြီးခဲ့တဲ့ရှင်တပုတ်ရှိတယ်အဆိုတော့ချစ်ကောင်းဆိုခဲ့တယ်လေလွင့်ငယ်ရဲ့ဂျိန်စာများဆိုဟလာအပိုင်လည်းမရှိဘူးตวาจีนยาตวาลุกฉินาลุกอ่ะอะล่ะกาอีนาเยจิงซากาอีนาเยจิงซากะมีจี้บ่มาหนีหนีรู้บ่อยากมีจี้เยกองจี้บ่สิตะเนียเด้มาอัจฉิตะจะหนีรู้บ่อยากโหมาแลอึนบ่เปียดีมาแลอึนบ่เปียมีจี้ก็ย่าได้อย่างบ่มาบ่คันซ้าอย่างดาเรบ่กะบุอะเยเยเล่เล่บ่กะบุအငယ်14မှာတော့ဘာပြောလဲဆိုတော့ဖယားသခင်ရဲ့မျက်နာတော့မမြင်ရတဲ့သူလေဖယားမျက်မှောက်တော့မခံစားရဘူးဖယားရဲ့ကောင်းချီးမခံစားရဘူးဖယားရဲ့မျက်နာကွယ်ချီးကိုခံရတယ်ဘာအပြစ်လဲဆိုတော့ဖယားသခင်ကိုပူဇော်တက်တဲ့အတိုင်းမပူဇော်မနာလိုခြင်းညင်းပယ်ခံရတဲ့ခါမှာကောင်းမှုစွာမတုံ့ပြန်ပဲနဲ့အလွန်စိတ်ဆိုးစိတ်ပြတ်ပြီးတော့မှမာယွန်းစွာတုံ့ပြန်ခြင်းကြောင့်ကြာရောက်လာတဲ့ကြိတ်ချင်းအမင်္ဂလာဘက်ကဘောင်းကြိတ်စားလို့ခေါ်တယ်။ဒီကျွန်တော်မိသားစုတွေပြန်ဆင်ခြင်းကြည့်ပါ။ကျွန်တော်မိသားစုတွေဖခင်ကစိန်လန်းသောကြက်စားရရဲ့မှာအိပ်စီခြင်း။အာမင်။တာယာတော်မျက်နှာမှာဖခင်ကကျွန်တော်တို့ပို့ဆောင်ပြီးတော့ဂျေဆုနဲ့ကုနာသက်သက်လုံးခံစားစေခြင်း။ဒါပေမဲ့အဲ့ဒီဖျားပေးတဲ့ကောင်းကြီးမရဘူးဟိုကလှုပ်လဲအဆင်မပြေဒီကလှုပ်လဲအဆင်မပြေစံတဝါဝါလှုပ်တော့လှုပ်နေတာပဲငွေရေးချိလဲအဆင်မပြေ
အကျွေးတွေတင်းဘယ်တော့မှအခြေတကြမဖြစ်သူကြည့်လိုက်ရင်အမြဲတမ်းပြေးနေရတယ်အင်္ဂလိပ်စကားမှာတော့ wonders is kali ပြောတာ wonders ဆိုတာလည်းတဏှာပြီးတဏှာလဲ့လေရတဲ့သူတဏှာထဲမှာနေလို့မရဘူးတဏှာပြီးတဏှာလဲ့လေရတဲ့သူတချို့အသေးတော်တွေမှာလည်းရှိတယ်ဒီမှာလာလိုက်ဟိုမှာသွားလိုက်ဒီမှာအစင်ပြေဟိုဘက်ဖျားချောင်းသွားဟိုဘက်ဖျားချောင်းအစင်ပြေဟိုဘက်သွားသူ့စိတ်ထဲမှာအခြေတခြားမဖြစ်ခွန်အားရလို့လာပြီးတက်တက်မိတ်ဆွေအသင်းသားတွေကြောင့်ပြောတော့မဟုတ်ဘူးတချို့တွေကနာမငိမ့်တော်ပြောပြတာကနာမငိမ့်ယောဘဝတ္ထုမှာလဲစာတမလက်ဟာတဲ့အရရဲ့လဲ့လေခြင်းတွေကပြန်လာတယ်တဏှာထဲမှာနေလို့မရကျွန်တော်လူငယ်ဘဝလုံးကလဲဒီကလေးလောက်တော့မှကျွန်တော်တို့ကရေရွချစ်တူမရှိခဲ့ဘူးเนาะမင်းမိုးလင်းရင်ဟဲ့လားလက်ပေးဆိုင်ထိုင်မယ်တငယ်ချင်းနဲ့ရှောက်လဲမယ်အကြောင်းပြေးမယ်ကြောင်းပြေးရင်ပန်းချံမှာတွေ့ရကောင်းပါလိမ့်ရည်စားစကားပြောမယ်เนาะဒီတည့်ရဖဲရည်စားဖင်တော့တည့်ရပြက်ပြီဆိုရေချစ်မရှိဟာညတကောင်ဒီไอ้ชื่อมันก็กีตาร์นี่ตีมั้ยไม่รู้ไม่อยากงายูโดมั้ยถ้าเลยล่ะเออเนาะแยกขวดก็တော့บะหลอกนานนี้มั้ยก็ไม่ตีโอ้ญา7นาทีตะนายพี่บ้ามาอดิษฐ์ไม่ရှိยวยเจ็บไม่ရှိเบ้เนี่ยนี่ดิฮะไอ้บีส่วนเนี่ยมันน่ะ4นายแล้วมาไอ้ตา4นาย5นายเอ๊ะพี่တော့มานี่แหละ7นาย7นายมาถ่าล่ะจํารู้ป่ะบายวยเจ็บရှိบ้ามาไม่ရှိทีนี้ดีอะเท่ามาရှိไอ้ลุงเงยนี่จะပြောขึ้นดิကိုယ်ကိုပြန်မေးပါငါတို့မှာရည်ရွယ်ချက်ရှိပါငါတို့မှာပန်းတိုင်ရှိတာပန်းတိုင်မရှိဘဲနဲ့အရရပြေးနေရရင်တော့အဲ့ဒီကတ်စ်ကနေလွတ်မြောက်ဖို့လိုတယ်အာမင်ဟာလေလုယာအဲ့တော့ဘက်ကပောင်းချိန်စာကိုကျွန်တော်ကျမ်းစာမှာတွေ့ရတယ်တဏှာပြီးတဏှာသွားနေတဲ့ချိန်ချင်းအမင်္ဂလာဒါကကာအီနာကဲ့သို့ပဲသူတို့ဟာထွက်ပြေးနေရတယ်ဓမ္မရဆိုရင်တတိယဆောင်အခန်းကြီး14အငယ်15ကိုကျွန်တော်ဖတ်ချင်ပါတယ်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး14အငယ်15ဖတ်ချင်ပါတယ်ဘိုးဘီတို့ဟာပေးတော်မူသောဤပြည်ခေါင်းမှနှုတ်ပယ်ပြီးလင်မြစ်ကြီးတစ်ဖက်၌အရရသို့ကွဲပြားစေတော်မူပြီဒီမှာလည်းပါတယ်ဖခင်ကဣသရလူမျိုးတွေဟုတဲ့အရရကွဲပြားစီတဏှာထဲမှာနေလို့မရဘူးကွဲပြားခြင်းစူးစီးလို့မရဘူးအစမပြေအဲ့ဒါပါလဲဆိုတော့ဖရာသခင်စီကကောင်းကြီးမင်္ဂလာမရပဲနဲ့အမင်္ဂလာဖြစ်နေတဲ့အသက်တာဖြစ်တယ်ဆာလံအခန်းကြီး59အငယ်14 15ကိုလည်းကျွန်တော်ဖတ်ချင်ပါတယ်59မြို့တော်ဆာလံအငယ်14 15ဖတ်ချင်ပါတယ်ဆာလံခန်းကြီး59 14 15ညာဦးရန်၌ပြန်လာ၍ခွေးဘာသာအတိုင်းမြည်လျက်မြို့ကိုလက်ပတ်ကြပါစီတော့အစာကိုရှာလျက်အရရတို့လဲ၍မဝဘဲတညလုံးနေကြပါစီတော့ဘလောက်ဝမ်းနည်းစရာကောင်းလဲအဲ့ဒီအမင်္ဂလာရှိတဲ့သူကအစာလိုက်ရှာအရရလဲ့လေပြီးရှာရတယ်မဝလင်စာစားနေရတယ်တညာလုံးလိုက်ရှာတာတော့မဝဘူးစံစာထဲမှာထင်ရှားတဲ့ဥပမာကတော့ပျောက်သောသားဖြစ်တယ်ပျောက်သောသားကအဖေစီကအမွေတွေကိုအချိန်မတန်ခင်မှာရအောင်ယူပြီးတော့ဘာရည်ရွယ်ချက်မှမရှိဘဲနဲ့တခြားပြည်ကိုသွားပြီးတော့တုံးတယ်ဖြုံးတယ်စားတော့တယ်ပျော်မားတယ်ပျော်ပါတယ်လောကစည်းစိမ်မှာရင်မှုတယ်ဘာရွေးချက်မှမရှိဒီတိုင်းပဲကျွန်တော်သက်တာမှာလေကုံဆုံးခဲ့တဲ့အချိန်ကြီးရှိလေလွင့်ကျင်စာလို့ခေါ်တယ်လူပေလူပေပျော်နေရရင်ပြီးတာပဲစားနေရရင်ပြီးတာပဲအိမ်မှာဘာဖြစ်လဲကြီးမဆိုင်
तू तो ता ना ने तो उसे ने ले से ची भामा में पिते अखुले प्याऊ तो ता हा तोहरा तोहरा से में पियू ना सो शीरी म्या कोमी रो मा प्यान सिंजा रे ना अपे ए मा शीरे चोने रा डिटेक पुसा या ना अपे ए हु ना प्यान में ना तालू ले मखान ये ले ना चोंडी आलू ने में सोंग प्या बीरो प्यान में ทีนี้จรุตตะมาเปลี่ยนพี่တော့มาพญาทခင်ไปได้ญิงตัดชิ้นเนี่ยอฉิตะจะผิดชิ้นก้าวจิ้มแมงล่ะหลูจิ้นเลยส่วนพญาทခင်สีโอเปลี่ยนหาวุฤอาเมนพญาทခင်สีเปลี่ยนหาวุฤจันทร์ท่านมาอิตรยาลิบิโอริจ้างวุเลยยีท่าฤโตเลยอาจารย์33 တော်လျာကျမ်းတော်လျာကျမ်းမှာရေးထားတဲ့ຢာလေးကျော်ဖတ်ပြခြင်း33မှာတော်လျာကျမ်း33:33ထို့သောထာဝရဘုရားရှိတော်၌သိုးသောအမှုကိုပြုသောသူအပေါင်းတို့သည်မပြတ်စည်းမီတိုင်အောင်ထာဝရဘုရားသည်ဣသရေလအမျိုးသားတို့ကိုအမျက်ထွက်၍အနစ်၄၀ပတ်လုံးတောနိုင်လက်လေစီတော်မူ၏ ကျွန်တော်လက်လေရတာကိုဘုံယူဖို့မဟုတ်ဘူးဖခင်ရဲ့အမျက်တော်ခံရတဲ့လက္ခဏာပါဆိုလက်လေနေရညီတရှိမရှိဘူးဒါနဲ့ယေရှုတော်ကြောင့်ကျွန်တော်တို့ဟဲ့လားအခြေတရားဖြစ်တဲ့သူတွေယေရှုတော်ခံစားရတယ်ဟာလေလုယာဒါဆိုလက်လေနေတဲ့သူတွေကိုကျွန်တော်တို့အပြစ်ပြောပြီးစီရင်နေတာမဟုတ်ဘူးနောင်တရရောက်ပြောနေတာအခြေတရားမဖြစ်ဘူး มีเจี้ยก้าวจิไม่ရှိချက်တောင်ကဆရာပြောကျွန်တော်စီမလာဆူတောင်းခံအမှုတော်ဆောင်ကနှစ်30ရှိပြီဆရာကျွန်တော်တို့6တွေ့တယ်အစာခုံးပါတယ်အစင်မပြေဘူးဆရာအိမ်မှာဘာပဲမွေးမွေးသေးတယ်ဘာလုံးမလုပ်လို့မရဘူးအမှုတော်ဆောင်တစ်ဖက်ကအလုပ်လုပ်တော့မရဘူးတစ်ဖက်ကအမှုတော်ဆောင်မဲ့တတိယအမှုတော်ဆောင်မဲ့ဆိုလည်းကောင်းကြီးမရှိဘူး ကျွန်တော်သူ့တခွန်မဲပေးတယ်အစာခုံးပါတယ်ဆိုတာလူတက်တဲ့အဖြစ်ပဲကာအိနာလည်းလူတက်တဲ့အဖြစ်မြေကြီးရဲ့အမင်္ဂလာကျွန်တော်သူ့မေးတယ်ဆရာရဲ့အဖေတို့အဖိုးတို့မှာလူတက်ပြီးတဲ့သူရှိတာဟာရှိတယ်ကျွန်တော်အဖေကအင်းစိန်တိုက်ပွဲမှာလူနည်းရောက်တက်ပါပြီတော်လန်ရေးတော့အဲ့ဒီဖြစ်တောင်းမှမဟုတ်လားတခါမှမတောင်းမှန်ဘူး မြေကြီးရဲ့ကောင်းကြီးကိုမခံစားရဘူးအရရဲ့လက်လည်နေတယ်ဖရာသခင်ရဲ့မျက်နာတော်မမြင်ရဘူးဘယ်လောက်ဝမ်းနေစရာကောင်းလဲဖရာရဲ့မျက်နာတော်ဆိုတာကိုယ့်အတွက်ကောင်းလားမကောင်းလားဖရာကမျက်နှာသာပေးတယ်ဖရာကအတူရှိတယ်ဖရာကမျက်စံကဲ့သို့ချစ်ရှုတယ်ဟာလေလုယာကောင်းသောအရာဖြစ်တယ်ဖရာကမျက်နာကွယ်လိုက်ပြီဖရာမျက်နာလိုကကျွန်တော်နဲ့အတူမရှိဘူး ဖျားမျက်နာလိုကကျွန်တော်နဲ့အတူမရှိဘူးဖျားကကျွန်တော်နဲ့ဟဲ့လားသူ့ကိုမမြင်အောင်ဖျားကဖုံးပွေထားတယ်ဖျားကသက်သက်ကျွန်တော်တို့ကသက်သက်ဆိုရင်ဘာမှအတိပဲမရှိဘူးကာအီနာရဲ့အမင်္ဂလာဒီနေ့လေဣသရေလလူမျိုးတွေဆိုးလွန်းလို့တကယ်တော့ခန္ဓာပြည်ကိုဝင်တဲ့ခရီးဟာဘာမှမကြပါဘူးဒါပေမဲ့ဘယ်လောက်ကြာသွားလဲနှစ်ပေါင်း 40จาเลยเตียตังเงินจนไล่มามาจาเต็มไม่มาจาสิเนะเลยเปล่าอาเมนฮาเลลูยาเลนดีเลยจรุอเต็มไม่ရှိจาดิเนเลนดีเลยบาคือพระยาโกพระยาโกพระยาเยเมตตาโลไม่ตุยอยากพระยาอโลชื่อเลยกาโกไม่ลุ่นไหนบุ ယိုယိုလေးပဲကျန်းစာဦးယုံပါခုနဆယ်ဘိုးတို့လှူတယ်ကျန်းစာဆယ်ဘိုးတို့လှူဆိုလှူလိုက်ဘာမှရှောက်စဉ်းစားမနေနဲ့အခုခေတ်ကဩဝါဒသစ်တွေအများကြီးထွက်လာတာဦးသီးတဲ့အသီးလှူဆိုလှူလိုက်ဒါကောင်းကြီးမင်္ဂလာပဲအာမင်မိဘကိုယိုသီးဆိုယိုသီးဒါပဲဖခင်ကအသွေးနဲ့ပူဇော်ဆိုပူဇော်ပေါ့မဟုတ်ပဲနဲ့အသီးနဲ့လေးတော့ပူဇော်နေတယ် ဒါကြောင့်မလို့
အမင်္ဂလာကိုတချို့ခံနေရတယ်အာမုတ်အခန်းကြီး၈အငယ်၁၂ကိုဖတ်ချင်ပါတယ်အာမုတ်အခန်းကြီး၈အငယ်၁၂အာမုတ်အခန်းကြီး၈အငယ်၁၂ဖတ်ပြပါမယ်လူတို့သည်ထာဝရဘုရား၏အမိန့်တော်ကိုရှာလျက်ပင်လယ်တစ်ပါးမှသည်ပင်လယ်တစ်ပါးတိုင်အောင်လက်လည်၍တောင်မြောက်ပြေးသွားတော်လဲမတွေ့ရကြလူတွေဘုရားမျက်နာတော်ရှာလို့မရမျက်နာတော်ရှာတွေ့တယ်ဆိုတဲ့အကြောင်းကျွန်တော်ပြောချင်တယ်ဘုရားသခင်ရဲ့မျက်မှောက်တော်ဆိုတဲ့တခြင်းနဲ့ဆိုကြတယ်တချို့မျက်မှောက်တော်မခံစားရအောင်မျက်မှောက်တော်ဆိုတာဘာမှမသိတဲ့သူတွေအများကြီးပဲဖယားနဲ့နှိမ့်မြုပ်ခြင်းဟာလေလုယာဖယားနဲ့နှိမ့်မြုပ်ဖို့လိုတယ်ဟေဘရဲခန်းကြီး၄အငယ်၃၀လိုက်ဆိုပြီးပါအဲ၃၀ဟုတ်အငယ်၉ကနေစဆိုပြီးထို့ကြောင့်ဖယားသခင်လူတို့ဖို့ငြိမ်ဝှက်ခြင်းချမ်းသာတစ်မျိုးသည်ကြံရစ်သေး၏ဖယားသခင်သည်မိမိအမှုရာတို့ကိုပြီးစည်း၍ညင်ဝတ်စွာနေတော်မူသည်နိတူထိုချမ်းသာထဲသို့ဝင်ရတော်သူသည်လေမိမိအမှုရာတို့ကိုပြီးစည်း၍ညင်ဝတ်စွာနေရ၏ဟာလေလုယာဘုရားသခင်လူတွေအတွက်ညင်ဝတ်ခြင်းချမ်းသာတစ်မျိုးကြံသေးတယ်အာမင်ပြီးနေရတဲ့သူမဟုတ်ဘူးညင်သက်စွာနေရတဲ့ချမ်းသာဟာလေလုယာဘုရားတငယ်ချင်းပြောလိုက်ပါကျွန်တော်အတွက်ညီဝှက်ချင်းချမ်းသာရှိတယ်ပြောလိုက်ပါအာမင်အဲ့ဒါဘုရားလူတွေတဲ့ဘုရားခြံထားပြီးတာကာအီးနာလို့ဖြေဖို့မဟုတ်ဘူးနော်ကနာမကြီးနဲ့သူမဟုတ်ဘူးပြရခတ်တဲ့သူမဟုတ်ဘူးဘုရားမျက်နာမမြင်ရတဲ့သူမဟုတ်ဘူးဘုရားမျက်မှောက်တော်မှာအမြဲတမ်းနေပြီးတော့ဘုရားရဲ့ညီဝှက်ချင်းကိုခံစားရတဲ့သူတွေဖြစ်တယ်ဟာလေလုယာI will give you rest. Yeshua ပြောတယ် I will give you rest. ဝန်လေးပြီးပြန်မတဲ့သူငါစီလာတာငါချမ်းသာပြီ။အဲ့ဒီချမ်းသာအဲ့ဒီငြိမ်ဝှက်ခြင်းအဲ့ဒီအတည်တကြဖြစ်ခြင်းကိုဘုရားကပေးခြင်းလေ။ဒါကြောင့်ကာအိနာမှာအဲ့ဒီအရာမခံစားရအောင်ဘုရားပေးတဲ့ငြိမ်သက်ခြင်းမရှိဘူး။ဒါကြောင့်ကျွန်တော်အားပေးခြင်းလေ။ကိုအိမ်မှာလေဝတ်ပြုပါအာမင်ကိုအိမ်မှာဖခင်မျက်နာကိုရှာပါကိုအိမ်မှာဖခင်ရဲ့မျက်မှောက်တော်ထဲမှာနေပါအဲ့တော့ဆိုရင်ဖခင်ကတင့်ကိုညီဝတ်ချင်းချမ်းသာပေးမယ်ဟာလေလုယာအဲ့ဒီညီဝတ်ချင်းချမ်းသာမှာနေတဲ့သူတွေဟာတဲ့လိုက်ဆိုပေးပါမိမိအမှုရာတို့ကိုပြီးစည်း၍ညီဝတ်စွာနေရ၏အာမင်ပြရတဲ့ငယ်ချင်းကိုပေးလိုက်ပါညင်ဝတ်စွာနေခြင်းလားလို့မိလိုက်နေခြင်းရေညင်ဝတ်ချင်းချမ်းသာလေးမှနေပါဟာလေလုယာဖယားမျက်မှောက်တော်မှနေပါဖယားသခင်ကပြောတယ်စိန်လန်းသောကြဆာရရဲ့မှာအိပ်ပြီးရင်ဝိညာဉ်ကိုအားဖြစ်ပြီးမယ်ဟာလေလုယာဒါက rest in the lord ဖယားနဲ့အနားယူတဲ့တတဖယားနဲ့ဖက်ထားတဲ့တတဖယားသခင်ကိုချစ်နေတဲ့တတအဲ့နောက်ပိုင်းမှာကောင်းကြီးခံစားရတယ်။ကြည့်ကျမ်းစာလေးအချက်နဲ့ဖတ်ပြီးတော့ကျွန်တော်တို့ဒီနေ့အသက်တာကိုနော်ဆက်ကပ်ဖို့လိုတယ်။စာလံ109အငယ်30စာလံ109အငယ်30ဖတ်ချင်ပါလေ။စာလံ109အငယ်30ကျွန်တော်တွေ့ရင်ကျွန်တော်တို့ရှေ့ရည်တိုင်ပေးလို့ရတယ်ဆာလန်တရားကိုအငယ်30ပဲဟုတ်ပြီကျွန်တော်ပဲတိုင်ပါမယ်เนาะကျွန်တော်ပဲဖတ်ပြလိုက်မယ်သူဤတော်တို့သည်အရရလည်၍တဒေါင်းစားဖြစ်ပါစေပျက်စီးသောမိမိတို့နေရာများမှထွက်၍အစာကိုရှာကြပါစေဒီမှာလည်းလဲတဲ့အကြောင်းပါတယ်အရရလည်လည်ပြီးတော့တဒေါင်းစားတတာပဲရှိတော့တယ်ဘဝအဲ့ဒါကကာအီနာရဲ့ဂျိန်စာဖြစ်တယ်ဘက်ကပေါင်းဂျိန်စာနော်ကာအီနာရဲ့ဂျိန်စာပျောက်သောသားရဲ့ဂျိန်စာပျောက်သောသားကအဖေစီကထွက်တဲ့ခါမှာသူအားလုံးဆုံးရှုံးပြီးတော့မှနော်ပြန်လာတဲ့ခါမှာ
ပြန်လာခဏီးမှာသူ့ဘဝမှာဝက်စားတဲ့အစာမှာစားခြင်းမတတ်ဖြစ်တယ်။စာလံ109အငယ်29စာလံ109အငယ်29ဖတ်ချင်ပါလေ။အငယ်29တလဲလဲသွား၍ရင်မူသောသူကဲ့သို့တိမ်ရင်းလျက်နေ၍ညံတိမ်မြုပ်ခြင်းရှိကြ၏။လေနေ။ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုကောင်းချီးပေးခြင်းတယ်။လေဖို့မဟုတ်လေဖို့မဟုတ်အချီတရားဖြစ်စီခြင်းနဲ့ညီဝတ်စီခြင်းနဲ့အတီတရားဖြစ်စီခြင်းနဲ့ဖခင်မျက်နာတော်ကိုဖူးမြော်ရတဲ့သူဖြစ်စီခြင်းနဲ့ဘယ်မှာနေနေယောသတ်ကထောင်ထဲမှာနေလဲဖခင်ကအတူရှိတယ်ဖခင်မျက်နှာသာပေးတဲ့ခါမှာကောင်းကြီးခံစားရတယ်ဖခင်ကအဲ့ဒီထက်နေဆွဲထုတ်တာတယ်သူ့ကိုချီးမြှောက်တယ်ကောင်းကြီးပေးတယ်ဟာလေလုယာတကယ်တော့အခြေအနေနဲ့မဆိုင်ပါဘူးအခုဖြစ်နေတဲ့လက်ရှိအခြေအနေနဲ့မဆိုင်နေတဲ့ဘုရားကကောင်းချီးပေးခြင်းဒါမှကျွန်တော်ကနားမလဲကျွန်တော်နားမလဲတဲ့ခါမှာဘုရားကိုပုံခံဒါကြောင့်မို့ကျွန်တော်ဒီနေ့ဗာပြောခြင်းလဲဆိုတော့ကျွန်တော်တက်တာမှာသူများကိုထက်ပိုကောင်းအောင်လုပ်နေရင်လဲမနာလို့မဖြစ်ပါဘူးအနေခံရရင်လဲစိတ်မဆိုးပါနဲ့ဖခင်ကကိုယ်အခွင့်ရေးပေးလိမ့်မယ်ဟာလေလုယာဒီနေ့ကိုယ့်ရဲ့အခြေအနေကိုစိတ်မပြတ်ပါနဲ့အာမင်ဟာလေလုယာဟာလေလုယာဒီချိန်မှာမိတ်ဆွေကိုစိတ်ဆိုးစိတ်ပြတ်အောင်ဘလို့ပဲညှိပယ်ခံရခံရကာအိနာကဲဆိုမတုံ့ပြန်ပဲနဲ့ကောင်းသောဖက်ကတုံ့ပြန်ပါအာမင်ကောင်းသောဖက်ကတုံ့ပြန်တခါလေကျွန်တော်ကသူများလှူတဲ့ခါမှာကိုကိုမကြည်နဲ့ဘူးငါဘာဖြစ်လို့တော့မလှူနိုင်ရတာလဲ။ဒါမှမဟုတ်ရင်ကိုဘွားကိုစိတ်ပြတ်တယ်။ကျမ်းစာမှာယေရှုကဘုသူ့အမှတ်ပေးတယ်။ဒင်္ဂါနှစ်ပြားလာလူတွေကိုစုမှကိုဘုရားကအတိမတ်ပြုတယ်။ဟာလေလုယာ။သင်စပြီးတော့လှူနိုင်တာကိုယေရှုတော်ချီးမွမ်းပါ။အာမင်။အာမင်။အများကြီးမဟုတ်ဘူး။အနည်းငယ်ဖြစ်ဖြစ်လာလူတဲ့သူကိုဘုရားကကောင်းချီးပေးတယ်။အတိမတ်ပြုတယ်အချင်းမဟုတ်ဘူးလူ9000ချွေးဖို့အတွက်တပည့်တော်တွေပြောတယ်မင်းတို့ချွေးရမယ်ပြောတော့ကျွန်တော်ကဘာမှမရှိဘူးပြောတဲ့ချိန်မှာကလေးလေးတစ်ယောက်ကမုတ်ငါးလုံးနဲ့ငါးနှကောင်လေးလာပြီးတော့ပေးလူတဲ့အခါမှာယေရှုကယေရှုတော်ချီးမွမ်းပေးတယ်ဟာလေလုယာဟာလေလုယာဒါကြောင့်ကျွန်တော်ပြောချင်တယ်ကိုယ်အသက်တာမှာငင်းပယ်ခံရမယ်ဆိုရင်လေစိတ်မပြတ်နဲ့ကိုရှိတဲ့အရာနဲ့အကောင်းဆုံးအသက်ရှင်ပါ။တဲ့ကိုအရှိတိုင်းဖျားကောင်းကြီးပေးပြီ။ဟာလေလုယာ။ဓမ္မယေရှုပထမဆောင်အခန်းကြီး15အငယ်23ဖတ်ချင်တယ်။ဓမ္မယေရှုပထမဆောင်အခန်းကြီး15အငယ်23လိုက်ဆိုပေးပါ။ငင်းဆန်သောသဘောသည်နတ်ဆိုးနှင့်ပေါင်းချင်းကဲ့သို့၎င်းခိုင်မာသောသဘောသည်ဘေးရင်တစားကိုသုံးချင်းကဲ့သို့၎င်းအပြစ်ကြီး၏သင်သည်ထာဝရဘုရား၏စကားတော်ကိုပေသောကြောင့်ထာဝရဘုရားသည်ရှင်ပြန်ရာကိုနှုတ်၍သင်ကိုပေတော်မူပြီဟုဆို၏ဟဲ့ဘုရားစကားကိုငင်းဆန်ရင်ဘသူနဲ့ပေါက်တာလဲနတ်ဆိုးနဲ့ပေါက်ခိုင်မာတဲ့သဘောကဘေးရင်လက္ခဏာကြည့်တယ်လို့ပဲအဖြစ်ကြီးတယ်။အကြောင်းဖျားစကားကိုဖယ်လိုက်ရင်တဲ့ဖျားစကားကိုညှင်းပယ်လိုက်ရင်ဖျားကလည်းတင့်ရဲ့အရိုက်အရာကိုဖယ်လိုက်မယ်။ကြောင့်ဒီရက်ပိုင်းမှာအဲ့ဒါလေးကိုလေ့လာ။ဝိညာဉ်လောကအကြောင်းဆရာကြီးစာသုစာသင်ရေးခဲ့တယ်။ယုံကြည်သူတွေနားမှာတဲ့ကောင်းကင်တမန်တွေရှိတယ်တချို့ကောင်းကင်တမန်တွေကမှတ်ထားတယ်စောမင်းမလုပ်လေဆိုအကုန်မှတ်ထားတယ်ယုံကြည်သူတွေအပြစ်လုပ်ရင်တဲ့ကောင်းကင်တမန်တွေကအနာမကက်ချင်ဘူးတဲ့ဘာကြောင့်လဲဆိုတော့သူတို့ကိုယ်ခန္ဓာအယံနံ့နေအပြစ်လုပ်တဲ့ခါမှာနံ့နေဒါကြောင့်တန်ရှင်းတဲ့ကောင်းကင်တမန်တွေကအနာမကက်ချင်တနည်းအားဖြင့်ပြောရင်ဖခင်ရဲ့ protection
အကွဲကမရှိတော့အပြစ်လုပ်တဲ့ယုံကြည်သူပါအကွဲကမရှိတော့ကောင်းကင်တမန်တွေရောရှိတော့ရှိတယ်အဝေးကနေဆောင်းလျှောက်တယ်အဝေးကနေပဲကြည့်လိုက်ခုနကအဝေးမှာရှိတဲ့နတ်ဆိုးတွေကအပြစ်လုပ်တဲ့ယုံကြည်သူတော့ပို့ရောက်လာတယ်ဒီနေ့လေကျမ်းစာပြောတယ်ဖျားစကားကိုညှင်းဆန့်ခြင်းကနတ်ဆိုးနဲ့ပေါင်းလိုက်ပါကာအီဒါကဖျားစကားကိုညှင်းဆန့်ပြီးတော့ဘယ်သူနဲ့ပေါင်းလိုက်တာလဲနတ်ဆိုးနဲ့ပေါင်းလိုက်ကာအီဒါကိုအယံမျောလင်းထားတဲ့သူ့အမေကမွေးတဲ့အခါမှာသူကပြောလေဖျားလူကိုရပြီတဲ့ဒါမဲ့တကယ်ရတဲ့သူ့သားကဘယ်သူနဲ့ပေါင်းတာလဲနတ်ဆိုးနဲ့ပေါင်းတယ်ရှင်ယောဟန်ကဘယ်လိုရေးလဲဆိုတော့မာနနဲ့ဆိုင်သောကာအီနာကဲ့သို့ဘယ်သူနဲ့ဆိုင်သွားလဲမာနနဲ့ဆိုင်ဒီနေ့ကျွန်တော်ပြောခြင်းနဲ့ဖျားတောင်းဆိုတဲ့ပူဇော်တကာကိုပူဇော်ပါဖျားတောင်းဆိုတဲ့ရစ်ကိုပူဇော်ပါဖျားခိုင်းတာလုပ်ပါဖျားစကားနားထောင်ပါမနာလိုမရှိနဲ့ဖျားကဒါဆိုရင်တင့်ကိုဒီအမင်္ဂလာကျင်းစာနဲ့မသက်ဆိုင်ပဲနဲ့မြေဝချင်းချမ်းသာပေးပြီฮาเลลูยาだจังလို့ဒီအသေးပွင့်နေရပါလေလဲဆိုတော့တဲ့အာခါတိချင်းနေဖြစ်လာတယ်ခွမလို့ချင်းနေဖြစ်လာတယ်ငွေချင်းစမပြေချင်းနေဖြစ်လာတယ်အရရလဲ့လေနေရတယ်ဘာပဲလုံးလို့မအောင်မြင်ဘူးမြေကြီးရဲ့ကောင်းကြီးမရှိဘူးတကယ်တော့တောင်းမာနေနေမြို့မာနေနေမင်္ဂလာရှိရမှာမင်္ဂလာမရှိဘဲနဲ့तू อ่ะอภิเตนนี่แหละยาตรุไม่ก้าวลุอซูยะไม่ก้าวลุเนาะอ้าต้ายดีอ่ะซินเยลุอ묘ๆอภิเตนเนี่ยตะเกเรตู้เยปยัตนะบาเลยสรเลีล้วนเนี่ยจิงซาแบกกระเป๋าจิงซาบาจ้องผิดล่ะสรพยาอโลรอไม่ไล่กูพยาสกาวยินสั่นดิพยาสกาวเป่ได้คํามาตู้เยอายัยยาโผ่พี่รอมาอายัยเยเล่เลซีได้จิงซาผิดနာရှိတော်မိဒီကကြားပါစေ။အာမင်။ကျွန်းလေးနောင်တရ။ကျွန်းလေးနောင်တရခဲ့။ကျွန်းလေးဟိုမလဲဘူးလို့မပြောပါဘူး။လဲခဲ့ရတာရှိ။စောမင်းလည်းအရရလက်လဲပြီးတော့မှဘုရားကအခြေကျအောင်ပြန်ပြီးတော့ဆွဲခေါ်ခဲ့တာ။အာမင်။အာမင်။ဒါဒီမှာရှိရသူတွေကိုကိုကိုစိတ်မပြတ်ဖို့လူတွေ။ဘုရားသခင်ရဲ့အခြေတကျဖြစ်ဖို့အတွက်ကောင်းချီးပေးတဲ့အရာကိုလက်ခံဖို့လူတွေ။ဟုတ်ပြီ။မဿဲခန်းကြီးစနစ်ငယ်20ဖတ်ချင်ပါလေမဿဲစနစ်ငယ်20မဿဲစနစ်ငယ်2073ပြော sorry 73မဿဲ73ငယ်20ကြောက်ပေါ်သောအရ၌အစီကိုအခြေချင်းအကြောင်းအရာကတရားစကားကိုကြား၍ဝမ်းမြောက်သောစိတ်နှင့်ချက်ချင်းခံယူတော်လေစိတ်နှလုံး၌အမြင့်မဆွဲခန္ဓာသာတည်သည်ဖြင့်တရားစကားကြောင့်အမှုအခင်းနှင့်ညှင်းဆဲခြင်းကိုခံသောအခါချက်ချင်းဖောက်ပြန်တတ်သည်ဟုဆိုလိုသည်မျိုးစည်းတော့ကြားတယ်အပင်မပေါက်ဘူးအဲ့အပင်ကအခြေတကျမဖြစ်ပြန်ပျက်စီးသွားပြန်ပျက်စီးသွားဒါကြောင့်မလို့ဒီနေ့ကျွန်တော်အားပေးခြင်းနဲ့ကျွန်တော်မိဘပူပွားမှာဖျားမနစ်သက်တဲ့လူတက်တဲ့ဖြစ်ရှိခဲ့တောင်းတာပါကျွန်တော်မိဘပူပွားမှာဖြစ်စီကိုကိုယ်တိုင်ဖြစ်စီဓမ္မသစ်ကျမ်းစာမှာတော့ပြောနေညီကိုကိုအထောက်ပတန်ဒေါရထွက်ရင်လူတက်တာနဲ့အတူတူပဲညီကိုကိုအထောက်ပတန်ဒေါရထွက်ဘူးလားခွတ်မလွတ်ဘူးလားစိတ်ဆိုးနေလားမနာလိုဖြစ်နေလားဝင်ချတောင်းတာပါပြီးရင်ရင်းပြရမယ်ကျွန်တော်ကျမမှာလေလွင့်တဲ့ဂျိန်စာအရရလက်လေတဲ့ဂျိန်စာမရှိတော့ဘူးဟာလေလုယာကျွန်တော်ကျမမှာမြေကြီးရဲ့ကောင်းကြီးကိုမရတဲ့ဂျိန်စာမရှိတော့ဘူးကျွန်တော်ကျမဟာဖခင်မျက်နာတော်ကိုမမြင်ရတဲ့ဂျိန်စာမရှိတော့ဘူးဖခင်မျက်နာတော်ကိုဖူးမြင်ရတဲ့သူဖြစ်တယ်ฮาเลลูยาเจ้าจนดีนี้นกบัตรต้องเปลี่ยนตัวอาภิญจุดูก็ขณะละไม่ตะแยกอ่ะขณะละสะแกกอ่ะ
ကျော်ခုနတခြင်းလေးတစ်ခုပြန်ဆူအောင်ကျွန်တော်ထက်တာခဏလေးဆက်ခဲ့အောင်တခြင်းမဆူခင်ပါခဏလေးမျက်စိမေးပြီးတော့ကိုယ့်ကိုယ်ပြန်ဆင်ခြင်အောင်ကိုယ့်တတမှာအခြေတခြားဖြစ်ပြီလားအရရလဲ့လင်နေရသလားတော်ထဲမှာလေတဲ့သက်တာဖြစ်နေသလားကာအီနာကဲဆိုဖရာအလိုတော်မလိုက်ပဲနဲ့ကိုစိတ်ကြိုက်အသက်ရှင်နေသလားပူဇော်နေသလားဖရာအခွင့်အရေးပေးရတာမှမယူပဲနဲ့ဆန့်ကျင်နေသလားညီကိုတွေကိုစိတ်ဆိုးနေလားကိုယ့်ရဲ့တားတဲ့သူမနာလိုဖြစ်နေလားဝေချတောင်းမရအောင်ခဏလေးနှလုံးသားနဲ့တောင်းပါပါဒီနေ့ကမိတ်ဆွေမှရှိတဲ့လေလွတ်တဲ့ချိန်စားအရရလက်လေတဲ့ချိန်စားပြတ်တဲ့နေ့ဖြစ်နေဟာလေလုယာဟာလေလုယာဒီနေ့အစားဒီနေ့အရေးရဲ့ပဲလေမဟုတ်တော့ဘူး။တရားကြီးတဲ့သူဖြစ်တယ်။ကောင်းကြီးခံစားရတဲ့သူဖြစ်တယ်။ဟာလေလုယာဟာလေလုယာ